lâu cái nào ba mươi sáu mấy má khay nào về lâu mấy má trả lâu thủ cả về lâu rồi ok đu đu vào đây nó đu vào giờ không nào khay này lâu vậy သမီးတွေမွေးထားတာတယောက်မှပြောလို့ဆိုလို့မကောင်းဘူးငါစကားကိုနားမထောင်ကြဘူးခုချက်ချင်းအိမ်မွားစင်းနေမိမီသမီးရောပါလားအေးခုမှမျက်နှာငယ်လေးနဲ့လောက်မနေနဲ့စင်းငါတို့ဆိုဘူးတဲ့သူမှန်သမျှအကုန်စင်းဟမ်ရှင်ကဘာလုပ်နေရတော့မင်းပြောသလိုဆိုငါလည်းပါတယ်ဝိုင်းရှင်မပါဘူးသားသမီးတွေကိုပြောတာအယောဒီမှာဟုတ်ပါတယ်နာမည်ကချင်းရင်သူရှင်ဩကျွန်တော်နာမည်ချင်းရင်သူပါဩဟုတ်ပါပြီမှတ်ပုံတင်နာမည်ကကိုမြင့်ဆောင်ချင်းမဝါနိုင်ကိုကိုချစ်တောင်လေးရှင်ဩကိုကိုချစ်တောင်လေးလို့ပြောတာပါလူကျင်တဲ့ယာသူကမင်းလေးရဲ့ကိုဆောင်နဲ့ I'm a good boy ဟဲ့ကမာဘီလေနေမီနေမီအဘီလေဟဲ့ကမာဟဲ့ကမာဘီလေပေါ်လာဘယ်ညဉ့်နာပေါ်လီဟဲ့ညဉ့်နာလားအဲ့လိုလည်းမဟုတ်ပါဘူးညဉ့်နေအဲ့လိုနေရမှာလို့អော်လားអော်ជិនអော်လားဘာလို့អော်ជិនလားမသိဘူးဘာလို့မသိရမသိကြည့်လို့မသိတာကွာဘာလို့မသိနေတာလဲလို့ချစ်လို့ဘာလို့ချစ်တာဒီချစ်လို့ချစ်တာလေဘာလို့ဒီချစ်တာအဲဒီနေ့ကစပြီးကိုရောကလင်မယားတွေဖြစ်သွားပြီဆိုတော့ကို့မိဘအဲဲမိဘပဲနော်အင်းမာကိုရဲ့အဲဲနားလိုက်ပါတယ်ကိုကအဲဲရဲ့ယောက်ျားဆိုတော့ကို့ညီလေးတွေကအဲဲရဲ့ယောက်ျားပဲမတ်လေးတွေမောင်လေးတွေလောက်ပါဟမ်ယောက်ျားပဲအယောဒီမှာကျွန်တော်ကြာပြီအဲကျွန်တော်မမရေညီမလေးကိုချစ်တာကျွန်တော်ကြာပြီကြာကျမကမလာရင်ကလာလေချစ်ပါတလုံးပဲချစ်ပါလားချစ်ပါဘောမဘယ်ဒီဆက်ချင်နိုင်မလဲဘယ်ဒီဆက်ချင်နိုင်မလဲဆိုတော့အဲကဘာမီနှစ်ချမ်းကွဲသွားရင်တော့ကျွန်တော်မဘက်ကမှာပဲရှိမှာ